저는 리니로 아름을 겸비로 뽑혀지는 정을 구시바래. 에다가로 저는 미아비 저 농행군이 여라 이 저는 우리 아름을 이칭하 바래서 친수레를 이칭 어? 저 친수레를 이칭하 건강나름이 되게 하노 롱 부득도마 좀시에 자르고 저는 교류야래. 저 친수레를 이칭은 펴포도에 미련이 듣고 나리고 저는 겸비로 쉐로 신한테 바래. 투드피 지와이 더마리로 뽑혀 이지로 교류야래. 고마 농행신이 너가 매니저리 바전 트로리게 이칭 아무데 담으시 바래. 남네 술래 남네 샘네 술래 샘네 벌어서 아침에 담으시 리트가 아침 술래게 이칭을 저는 펴내네 소인 아무데 아무데만 조심으로 교류야 바래. 다정은 저 리장하고 겸이로 냐고다 봐. 두가 아디가로 배야 잘란 배야 살을 비어요. 저는 자고 바래. 사이 사이 마크링을 띄어시 바래. 또 봐 벼래 서로 문에 서이마 애인은 살로면 누가 파신 거 와사메 소인 아니 때문에 너무 얼로로 아야마이 되고 그래. 그러잖아. 때문에 너무 만에 소송 사 비어 살려라 놓고 와. 이 파이고 신랜 사 살아야 비서 그래 봐. 뒤에 소화래 피가 저로 무시는 거 봐. 알아 좀 저로 이 스토리의 장난이의 강의 거 봐. 저로 이 이더 프롬 저로 돌아 피 봐래. 알아. 비마가 되게는 저로 저 롱간에 지미 신나면 소. 에이 프록 소 봐래 비어. 저로 뒤에 the biggest 아치소 이 치소 비 로롬 롱간 사나 아치소 비도 아이 미야미 저러 뭐 럭친 좀 야리고 저러 리마로 프로그로 요리 야래. 그래서 신나마가 딱하게 펴졌대. 파 나가는 신이 심아. 그래서 파 나가는 신이 너무 럭친 누가 넣고 나오는 신이 심아. 아이 자는 좀 봐도 그래서 뭐 이 the ugliest one first 그 거래. 고비죠 소리 파고 인사 하거나. 그러나 파 다유 소리. 그래서 아양유 소리 파고 싸비 돼. 너는 뚜덕 좀 소리 파고 싸고 되면 너무 막혔다고. 너 다우 누가 뼈지는 거 봐래. 그래서 not check out 3 family me tinaru lowa ma chai de asa sa de ku tinaru sa ra me so yin ma tha ba ro tinaru ma chai de ma ku ma chai de ata hin de ku nga hin ku tha ba ro ku sa ra me so yin a ra yi de zin ni tan ji ni sa yin ni po la ba ba mho ba a ra yi tan ji ni sa chin chin da ne po ro ma sit ke sia de phit la ba de no de kha ja tinaru ma yue sia lan ma shi do da lok ko lo ma ya ra ma sin sa de chin mu ma de ke lo kuna pyo ka de ba no mane moni lo pha de ba mo tinaru sing like wa sa ya me so ni tha myu so yin ti ja le jan mi chin na no de zin zin thain chi pi lo pe na sa sa yin kaung le lo so sin na lo lo ma mya u lo se shi lo so jan ye de lo ko lo a mya yi lo ba no a lo la lu le jan lo lu kwa ma si wa lo ngan ngan ne ma lo ngan ngan chin le phit la de kha mon na ni phit la de kha ma jan mi chin na ba lo so de ke high level of performance lo jin ne so yin ye chi da ga jan lo de ke lo ma lo kha တကယ်အဲ့ဒီနေ့တနေ့တည်းအရေးအကြီးဆုံးလုပ်ရမယ့်လို့ကျွန်တော်အရင်ဆက်လုပ်ဖို့ဆိုဆိုမျိုးကျွန်တော်ကြံပေးကြဖြစ်ပါတယ်ပြီးတော့ရင်အဲ့ဒါကိုကြည့်လို့လို့လည်းသူကျန် routine ဖြစ်လာတယ်အမဆိုးပါဘူးပေါ့နော်နည်းမိုးလင်းတဲ့အခက်အခဲတွေလို့ကျွန်တော်လုပ်မယ်အရင်ခက်တဲ့ဆိုတော့ကျွန်တော်ရွေးချယ်ပြီးလုပ်မယ်အဲ့ဒါလုပ်ပြီးတော့နောက်မှာအဲ့တနေ့ကဟာ okay ပဲဘာမှကျွန်တော်ကောင်းတယ်မသိပြီလို့စိတ်ပျက်စရာသိမှရှိတော့ပြောလို့ရတယ်အထူးဖြင့်တော့အဲ့လိုမျိုးကျွန်တော်အချိန်ဆွဲရတဲ့အချိန်တကယ်တော့အောင်မြင်ရတဲ့လူတွေဖြစ်ချင်နေဆိုရင်နောက်တစ်ခုကကောင်းတဲ့ definition ဆိုအဲ့ဒါဒီအရေးကြီးဆုံးချက်ချက်ဖြစ်လို့ကျွန်တော်တို့ပြောလို့ရတယ်။လုတ်ဆက်ရှိတဲ့လုတ်ဆောင်ပွဲရာတွေကိုအခြေဆွဲတဲ့လူပြောသည်အောင်မြင်တဲ့လူပြောဖြစ်ဖို့လည်းကျွန်တော်ဒီအရင်ကိုခက်တယ်လို့ပြောလို့ရတယ်ပေါ့နော်။အဲ့တော့အရေးကြီးတာကကျွန်တော်ဒီများသောအားဖြင့်လူတွေကဘာနဲ့ရောလဲလို့ပြောရင် activity နဲ့ accomplishment နဲ့ကျွန်တော်ပြောတယ်။အလုပ်နေတာပဲရလက်မရဘူး။လုတ်နေတဲ့လုတ်ဆောင်ချက်တိုင်းကကျွန်တော်ရလက်ရဖို့ဆိုဟုတ်ရလားဆိုဘယ်သူမှစမ်းစစ်ဘူး။ကျွန်တော်လေးစားတဲ့ဆရာကြီးမြင်နေပြောပါတယ်။ဒီပဲစီးလဲတာရင်ကြည့်ဘူးကြောင်မလားဆိုတာအရေးကြီးတယ်အများစုကလှင်းနေတာပဲဆိုတော့ကျွန်တော်ကျင်းနေနေကြလို့များပါတယ်ဆိုတော့အရေးကြီးတာကမန်နေဂျာတယောက်ဖြစ်လာတဲ့ခါမှာကျွန်တော်ဒီအစကားကြီးအများကြီးပြောတယ်မီတင်တွေကြာကြီးထိုင်တယ်ပြီး plan တွေလှလှပဆွဲတယ်ဟာချက်တွေအများကြီး strategic map ဆိုပြီးဒီအမြတ်ဟိုရောဟိုအမြတ်ဒီရောအများကြီးလုပ်ကြတယ်ပေါ့နော်နောက်ဆုံးဘာရလိုက်ရလဲဆိုတော့ snapping တကယ်ကြာခဲ့ဆိုတော့3ထားမှာတကယ်နဲ့ကျွန်တော်လုပ်ငန်းတစ်ခုလုပ်လိုက်ချင်တာကျွန်တော်လိုချင်တာပါလေကျွန်တော်ချင်တာရှာလိုက်ကျွန်တော်လိုချင်တာလုံနေသလားဆိုအရေးကြီးလားလို့မေးရင်လုံနေသလားဆိုရေးပြီးလုတ်ပြီးသွားပြီလို့ဆိုပြီးစသည်ကျွန်တော်တို့လူချင်းနဲ့ရလာလို့ရသလားဆိုပြီးတော့အရေးကြီးလို့ပြောလို့ရပါတယ်အဲ့တော့နောက်တစ်ခုကဘာလဲဆိုတော့တကယ်ကျွန်တော်အောင်မြင်နေဆိုရင် there's no shortcut ပါဘာမှကျွန်တော်ဖြတ်လန်းမရှိဘူးအဲ့တော့ခုနကပြောခဲ့တဲ့အလေးထားကိုရဖို့လို့ကျွန်တော်ဒီ practice လုပ်အောင်ဘယ်လိုမှအရာနိုးလာတယ်ဘာမလို့ချင်လဲမလို့ချင်လို့စပြီးကြည့်လို့လိုက်တော့ကြာရင်လူအဲ့ဒါအချင်းဖြစ်လာတော့ကြွက်သားတွေပဲပထမတစ်ခါကျွန်တော်တို့လူချင်းကန်ဂျင်းဒီဘိုင်ဆော့ဝင်းသိပါလိမ့်မယ်ကျင်းပြောင်းသွားဆော်ရနေအာကိုလေးလေးကြိုက်ပြန်လာအဲ့ကိုစိတ်ပြက်ပြီးကျွန်တော်ရပ်လိုက်လို့ဆိုရင်နောက်နေ့
tu mungkin nak ikat lo, mampu. Amau buku orang ni mampu ikat ikat. Cacah, nampi cacah. Lihat orang cai, eh guna kaki ni cuci dale, beli orang mandi lo. Macam mana kanan gua cuci dale ka? Lihat ni jalan gua, no. Cara ni jalan bobi lo. Hingga sengam ni jalan lembang main, siang ni sengam ni cakap berbalak jalan ni selalu cakap. Paman cipta, so lari gua jalan guna juga lewa. Cik suara dia cingu, pipi dia piau juga suri. Permainan luka zaman macam mana? Kehme, atau lawin ni lupa je mianan mereka mah. Tujuh lupa juga, jangan tu mungkin lusi ambil tu. Umma ni jangan tenggelar itu tu, bukan? Tenggelar cara mereka mah, kerana dia tu betul kuku zara mereka mah. Nakal lalu dia juga lalu pokok bola ni. Karena aku kan mati lagi ni tu ye luar tu mungkin pesan ni mian kita. Nanti mesti sih je ni kuku guna ni pasal ni pan kehe usaha ni. Taka, tu mungkin kan lusi ambil tu. So lari tu, lupa macam mana? Cik suara dia cingu pi lari. Kau siang siaran ni cina pun lapis semua. Dahli gua piami cina gua, guna juga. Ida frogs surprise gua. Pu Malaysia tu cina cina, cina kalan kuma, cina suai cina piau tu. Abi cina lulus ni cina nyapa ni gua. Cina ni cina biji nasi barai. So cina lulus atas naik zoom, lawa melu dulu. Cina suai cina gua, piapu tu. Mana muli ini sah sengal di cina. Makini mana bepa sah yang kau melu cina ini sah lain lah. Gua melu cina biji mana? Alun cina biji mana?